Hello there, Sangha, ladies and gentlemen. My name is Wai Fakulor and I am from certificate.org. This is the video of text decoration, text property. The text property is the same as the text, letter, spacing, text line, text decoration, text interdiction, text shadow, text transform, vertical line, white space, wall space. Hello, the Joe Taxi Kala Lila, Kala Majo, Chide Yang Pilu, Rock Green Blue, FR, Damo Hexadecimal Value, RGB Velune, Kala Nay, and Xero, Inherit Chida Pilu. And a Joe Mafai could disarray HM Mafai the coup, Bama Bow Remajo, H1 Hello Buddy, and I saw the style of Sala Lama Lame, H1 Zubio, two Joe Salamapio, Kala U, Rally Joe Time. Pinjo Lavio, Desktop World, Chetolame. Desktop board chat to other delivery to our desktop board chat to our video or sign courier a file or a G limit affecting name to a car and the option I may show you to your limit. The Gallo Hatcher or GIE and Green so in it to say one or not refresh low line saying no. Amy, I don't want to do a car hexadecimeter or business so in it hexadecimeter will be the FA 8800 service chatted that will be your wire to refresh low line FA 8800 your one. Now, what is a do? RGB double business when they are at Java, Naya, right to left လေပြလို့ရနော် right to left ကိုကျွန်တော်ပေးကြည့်မယ်အဲ့တော့ refresh လုပ်ပြီးပြရအောင်လုပ်လိုက်ကြည့်လိုက်ညာဘက်ကနေပြန်ပေါ်သူသွားမှာ hello buddy နဲ့နော်ကျွန်တော်စထက်ရင် hello buddy i'm a wifi ပေါ့ wifi လို့ရေးလိုက်အဲ့ဆိုသူညာဘက်ကနေပြန်ပေါ်သွားလိုက်ပြီး refresh လုပ်လိုက်နော် hello buddy i'm a wifi နော် okay ဒါက text direction left to right ရှိလို့ right to left default value က left to right နော်မကျော်ကLeft to right ဆိုရင်ဒါ default value ပဲเนาะ။ဒီအရင်ညာတော့သွားတာ default ပုံမှန်ကျွန်တော်ဘာမှပေးခဲ့တည်တံမှုဖြစ်နေမှာလို့နော်။ default value ဆိုတာကျအဲ inherit ရှိတဲ့ inherit သမွေးအခြေအနေတော့မိဘအခြေအနေတိုင်း initial မွေးအခြေအနေတိုင်း letter spacing ရှိရဲ့ letter spacing ကိုကျွန်တော် child lot တံမှုပေးလို့ရတယ်ပုံမှန်အဖြစ်ကျွန်တော် initial တံမှုပေးလို့ရတယ် normal တံမှုပေးလို့ရတယ်နော်။အဲ့ဒါဒီလိုထွက်လာမယ်ကျွန်တော် letter spacing ဆိုပြီးသိအောင် LETT ရ letter spacing letter spacing ကိုကျွန်တော်တို့ကတော့ normal ပဲထားလိုက်မယ်နော် normal သူဘာဖြစ်မလဲကြည့်လိုက်မွင်းပုံစံအတိုင်းပဲသူဖြစ်နေလိမ့်မယ်ကြည့်လား PN1 လုပ်လိုက်မယ်မွင်းပုံစံအတိုင်းပဲနော် letter အခုကျွန်တော် letter spacing ကို pixel ထားကြည့်မယ် 50 pixel လို့ထားကြည့်မယ်အဲ့ဒါကြည့်လိုက်မယ်ဆိုရင်ဘာဖြစ်သွားလဲ refresh လုပ်လိုက်စလုံးတစ်လုံးနဲ့တစ်လုံးချင်းကြာချားတဲ့တံပိုးက50 pixel ဖြစ်သွား alphabet အခရတလုံးနဲ့တလုံးကြာချားတဲ့တံမူက50 pixel ဖြစ်သွားအောင်မေးဆိုတွေ့ရလိမ့်မယ်နော်အဲ့ဒါပါလေ letter spacing လေးနော် letter spacing 50 pixel လို့ကျွန်တော်ပြောလိုက်လို့နော် good ပြီးရင်ကျွန်တော်ဘာထည့်လို့ရလဲ text set line height ကိုကျွန်တော်ထည့်လို့ရတယ်အဲ့တော့ line ကနည်းနည်းပဲဆိုပြင်တာရှိဘူးဒါပေမဲ့စာကြောင်းနည်းနည်းများလာတယ်ကျွန်တော်ပြင်တာရှိလာအဲ့လိုပေါ့နော် incredible good အဲ့တော့ H1 လို့မထားရဘူး paragraph လို့စလုံးပြောင်းလိုက်မယ် paragraph လို့ပြောင်းလိုက်မယ် paragraph oop paragraph good incredible ပြီးရင်ကျွန်တော်တစ်ချက်ဖြတ်ထားမယ် H1 မဟုတ်တော့ဘူးနော် refresh လုပ်ပြီးတော့ run ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်က survive ပဲရမယ်နော်အဲ့တော့ဒီစာကြောင်းတွေတစ်ခုနဲ့တစ်ခုအကြာစာကြောင်းတစ်ချောင်းနဲ့တစ်ချောင်းအမြင့်ပေါ့ဗျာဒီဒါစာကြောင်းတစ်ချောင်းမလားအောက်မှာစာကြောင်းတစ်ချောင်းဒီနှစ်ချောင်းချားထားတာလေနော်အပေါ်နဲ့အောက်နဲ့ချားထားမှာ speed လေးခံရမှာအဲ့ဒီ area လေးပေါ့ဗျာနော်ခြားတဲ့ area လေးနဲ့ခြားတာအဲ့ဒီကောင်ကိုကျွန်တော်မြင်အောင်လုပ်ရ line height ကိုဘယ်လိုလုပ်မလဲဆိုတော့ကျွန်တော် paragraph ကို select မှတ်တူကျွန်တော် line line hngd line height ကိုဆိုရအောင်ဆို25 pixel တော့ကျွန်တော်ထားလိုက်မယ်အဲ့ဒါဘာဖြစ်အောင်မကြည့်နိုင်မယ်ဆို refresh ပြန်လို့25 pixel ကပိုသေးသွားတော့မလားပြီးရင်မူရင်းအခြေအနေက28 30လောက်ရှိပဲရှင်ကျွန်တော် 28 လောက်ထားကြည့်မယ် okay ဒါမူရင်းအခြေအနေက30လောက်ရှိအောင်မူရင်းက30လောက်ရှိအဲ့ဒါမူရင်းအခြေအနေပေါ့နော်ကျွန်တော်အဲ့ထက်များကြီးတယ်ဆိုတော့ကျွန်တော် 60 လို့ထားလိုက် line height ကိုဒီလက်အလောင်းက 60 pixel line height ကိုလုံးမလုံးဖြစ်နေလို့နော်ကျွန်တော်စလုံးပါမားလေးလို့ကြည့်တယ် refresh ပြန်လို့ 60 pixel ဆိုမြင့်သွားတယ်နော်အဲ 160 ဆိုပိုမြင့်သွားတော့ပြောနေတာနော် line height ကိုဟုတ်ပြီနော်
အဲ့လိုတံပိုးရှိရဲ့ line height ကစလုံးတွေစာကြောင်းတွေတစ်ခုနဲ့တစ်ခုကြာအမြင့်ကိုကျွန်တော်ပေးကြတယ်မြန်မာသားဆိုလူတယ်လေနော်ဟိုအတက်တွေအေးတုတ်ချောင်းတွေများတယ်လေအဲ့ဒါဆိုကျွန်တော်မြန်မာသားဆိုလူပြီး line height က40လောက်တံပိုးဆိုနည်းနည်းကြီးသွားပါတော့နာချားတဲ့စာချောင်းတစ်ချောင်းနဲ့တစ်ချောင်းရဲ့အမြင့်ကိုကျွန်တော်တွက်တာ line height လို့ကျွန်တော်တက်မှတ်တာအဲ့တော့ line height ကိုကျွန်တော်ပင်စင်နဲ့ parser ပေးလို့ရ initial ပေးလို့ရ number ပေးလို့ရ number မှာကျတော့ကျွန်တော်ဥပမာဒီလိုပေးလို့ရတယ်နော်ကျွန်တော် line height ကိုကျွန်တော်3ဆိုရင်ထားလိုက်မယ်3လို့ထားလိုက်မယ်3ဆိုရင်ဘာဖြစ်မှာမလဲဆိုကြည့်လိုက် refresh ပြန်လုပ်လိုက်3ရမွေးရင်ချင်းတင်တဲ့နည်းနည်းကြီးကျွန်တော်2လို့ထားလိုက်မယ်2ဆိုရင်အာဒါကမွေးရင်ချင်းဒီလောက်နည်းနည်းရှိတယ်เนาะ1ဆိုရင်တော့ကျွန်တော်စီလိုက်စီပြီးတော့ run ကြည့်လိုက် okay ဒါအသေးပါလေเนาะကျွန်တော်ဥပမာ7လို့ထားလိုက်ဒီဘလောက်တော့ပါမယ်ဒါဆိုရင် area နည်းနည်းပူကြည့်လိုက်မယ်ကျွန်တော်ဟို16လို့ထားလိုက် share ကြည့်ွားမယ်တော့ area နော် line high area နော် okay နံပါတ်နည်းလည်းပေးလို့ရတယ် percent နည်းလည်းပေးလို့ရတယ် percentage နည်းပေးလို့ရတော့အစတည်းနေရကူကဝက်ပေ့ချ်ဆိုကျွန်တော် text align ကိုပြရမယ် text align ကကျွန်တော် center ရှိတယ် right ရှိတယ် left ရှိတယ် justify ရှိတယ် initial ရှိတယ် inherit ရှိတယ်เนาะ text align ကအဲ့တော့ text align ကိုမတွန်းခင်ကျွန်တော်6မိနစ်ပဲရှိတယ် AC ပဲအဲ့တော့ text align ကိုကျွန်တော်တစ်ချက်ပြရမယ်ပုံမှန်ပြကျွန်တော်မှာတစ်ချက်ကြည့်လိုက်မယ် button move apply မလုပ်ထားပဲနဲ့ line height တူဖြတ်ထားပြီးတော့အဲ့လိုမျိုးကြည့်လိုက်တဲ့ခေါင်းညာဘက်အဆုံးတက်လေးမှာမညီရဘူးလीเนาะ I am ဆိုတဲ့အဆုံးတက်ရဲ့ဘာဒီအိုင်ဆိုအဆုံးတက်ရဲ့ HR ကိုဟာလို့ဆိုဒီညာဘက်ကအဆုံးတက်လေးတစ်ခုနဲ့တစ်ခုမညီကြအောင်ညီချင်းကျောဘာလို့လို့ရလဲဆိုတော့ tax align ကိုမှ justify လို့လုပ်လိုက်ဒါဆိုရင်ညှိပေးလိုက်မယ်သူကစွဲညှိပြတာနော်ဒါမှမဟုတ်တော့ကျောဘယ်ဘက်ကိုကတ်ချင်လဲဆိုရင်တော့ပုံရင် default value ဖြစ်တဲ့ဘယ်ဘက်ကိုတော့ညီအောင်လို့ညာဘက်ကမညီနေပြီဆိုပြီးထားလို့ရတယ်အဲ့လိုနော်ဒါမှမဟုတ်တော့ကျောညာဘက်ကိုကတ်ချင်တယ်ညာဘက်ဆိုညာဘက်ကညီအောင်လို့ဘယ်ဘက်ကမညီနေပြီဆိုပြီးတော့ဒီလိုရတယ်နော်ဟုတ်ပြီနော်ညာဘက်ညီွာအဲ့ဘုရဲအားလုံးကိုချိန်ကြည့်ကြည့်တဲ့ GUSTIFY justify တဲ့အားလုံးကိုညီအောင်ဆွဲဆံပြလိုက်မယ်နော် okay good တော့ပါတယ်ဆိုတော့ notice ဆက်တက်မယ် notice ဆက်တက်မယ်ဆိုတော့ကျွန်တော် text line justify နေပိုင်းတော့ပြီးကျွန်တော် text decoration text decoration မှာကျွန်တော် none ရှိတယ် overline ရှိတယ် underline ရှိတယ် line through ရှိတယ်နော် inherit ရှိမယ် inherit ရှိမယ်အဲ့တော့ကျွန်တော်ဒါ default value ပဲနော် ts tag ကျွန်တော် line height ထားလိုက်ပါမယ် line height ကိုကျွန်တော်က3လောက်ထားထားပါနော်ပြီးရင် ts tag dco decoration ကို none လို့ထားရင် none ဆိုတော့အလားမရှိဘူးပုံမှန်တိုင်းပဲပေါ့နော်မပုံမှန်တိုင်းပဲဒါပေမဲ့ဟို line height ကဒီနံပါတ်3ထားလိုက်လို့ line height မြင်လာနော်ပြီးရင်သူ့တကယ်လို့ကျွန်တော်က unde ရ underline လို့ထားရင်အော်မြင်းချောင်းတွေတားသွားလိမ့်မယ်ကြည့်ဟုတ်နော်ဒီကလေးပြကျွန်တော် overline လို့ပြောလိုက်မယ် ov ရဟုတ်ကဲ့ဝီယာ overline လို့ပြောတာအပေါ်မှာမြင်းချောင်းတွေတားလိုက်တယ်တို့ရဲ့ပုံမှာစာချောင်းတစ်ချောင်းစီရဲ့ပုံမှာမြင်းချောင်းတွေတားတော့မလားအခုကျွန်တော် line through လို့ထားလိုက်ရ line through ဆိုရင်ဒါဆိုရင်စာချောင်းတွေကိုစာဟိုမြင်းချောင်းတွေရဲ့စာချောင်းတွေကိုဖြတ်သွားလိုက်မယ် line through ဖြစ်သွားတယ်နော် okay အဲ့ဒါကိုကျွန်တော်ဘာပြောရလဲ underline ရ overline ရ line through ရဲ့ပြောနော် okay interdiction ရဲ့ကျွန်တော်တို့အရေးကြီးရဲ့နော် text interdiction အဲ့ဒါကျွန်တော် interdiction ကိုတစ်ချက်ပြရမယ် interdiction ကျွန်တော်ပင်စယ်နဲ့ပေးလို့ရတယ် parser နဲ့ပေးလို့ရတယ် initial နဲ့ inherit ကြိုက်တာပေးလို့ရတယ်အဲ့ interdiction ကိုချက်ပြမယ်ဒီလိုလာပြီးတော့ tab ခုံလိုက်ပြီးတော့ tax interdiction နဲ့ပါဝင်ပြရတဲ့ကျွန်တော်ပုံမှန်အချိန်မှာ survive ပဲနော် survive ဆိုတာ survive ပဲတည်တောင်းဘာဖြစ်တယ်လဲဘယ်ဘက်ကနေနည်းနည်းချားတယ်ဥပမာဆိုကြတော့ကျွန်တော်အားလုံးကိုဖျက်ထားလိုက်မယ် refresh လုပ်ထားလိုက်မယ်အဲ့ဒါ survive ကဒီ survive တစ်ပိုင်းမလား survive တစ်ပိုင်းဆိုတာပထမဦးဆုံးစာချောင်းကဘယ်ဘက်ကနေနည်းနည်းချားမှာပါတယ်မလားအဲ့ဒါကိုကျွန်တော်ချားခြင်း tax interdiction ချားလို့ရတယ်tax interdiction ကိုဆိုကြပါကျွန်တော် 45 pixel လို့ပြောလိုက်မယ်။အဲဆိုတော့ design လေးခြားပါမယ်။ပထမဆုံးလုံးကဘယ်ဘက်ကနေနည်းနည်းခြားပါလားနော်။ interdiction နည်းနည်းယူလိုက်တာနော်။ select မှတ်လို့လည်းမရအောင်။ဟုတ်ပါဘူး။ပထမဆုံးလုံးကဘယ်ဘက်ကနေနည်းနည်းခြားပါလား။ဒါတော့ကျွန်တော်စိတ်ကြိုက်ခြားလို့ရတယ်။ pixel နဲ့ခြားရတယ် pixel နဲ့ပေါ့။နောက်ကတော့ကျွန်တော် percent နည်းနည်းခြားတယ်ဆို 20% လောက်စမ်းခြားပါ။အဲဆိုရင်ဒီမှာ refresh လုပ်ရင် 20% လောက်ခြားပါနော်။okay အဲ့တော့ tax interdiction ကိုခေါ်တယ်ပြီးတော့ကျွန်တော်တစ်ချက်ကျင်ပေးရအောင်လို့ကျွန်တော်ကအာ tax share ပြီးရင်ပါကျွန်တော်လည်း transport ရယ် wide speed ရယ်အာရပြီကျွန်တော်ဒီတင်ကလာဒီမှာရက်လို့ရတယ်နော်အပရော်ခီးဖြည့်ပြီးဖြတ်ခဲ့ပြီးွားရယ်အဲ့တော့ကျွန်တော်ပမာရက်မှာလဲဆိုတော့ line height ရယ် tax line ရယ် tax decoration ရယ် tax interdiction မှာကျွန်တော်ရက်ွားနောက်တင်ကလာဒီရက်ပြန်စာမကျေးဇူးများတင်ပါ wifi ကိုလာပါ service.org